အားလုံးမင်္ဂလာပါဒီနေ့မှာတော့မိုးက MG မြန်မာရဲ့ကပီပါရာအယုတ်ကလေးတွေမိတ်ဆက်တဲ့ပွဲလေးကိုခေါ်သွားမှာဖြစ်ပါတယ်ဒီပါဆိုလို့ရှိရင်ကပီပါရာအယုတ်ကလေးတွေကိုမျိုးစုံဒီဇိုင်းစုံ size စုံပုံစံစုံတွေ့ရမှာဖြစ်ပါတယ်အရင်ရောချစ်ဖို့ကောင်းတဲ့အယုတ်ကလေးပေါ့နော်မိုးတော့အရင်သဘောကျပြီးတော့ဓာတ်ပုံတွေအများကြီးပဲပတ်ရိုက်ခဲ့တယ်ဒီပါရာကလစ်မိုင်းမုတ်ဒီပါရာဖီးလ်စတက်ဂရုပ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 ်ဒီပါရာကလစ်မိုင်းအမမိုးရဲ့အဲရလူနာရဲ့ကိုရေဘူးထောင်တဲ့ဂိမ်းဆော့ရမယ်ပေါ့နော်ဆိုတော့မိုးလေအဲ့ဒီရေဘူးထောင်တာဘယ်တော့မှမထောင်တာဒီနေ့ကျမှရတယ်တော့ပြောလိုက်တာဆိုတော့ပြီးတော့စာလည်းပြေးရရသေးရဆိုတော့အာမိုးတို့ပြောပြောရှိရှိလက်ဆော့ခဲ့ရပေါ့နော်နောက်ဆုံးစာရင်းနိုင်တဲ့သူကနိုင်မှာဖြစ်တဲ့အတွက်အာဘယ်သူနိုင်သွားလဲကြည့်ကြည့်လိုက်ပါဦးဒီတစ်ခုရရတော့နိုင်ပြီဒီတစ်ခုရရနိုင်ပြီဒီတစ်ခုရရနိုင်ပြီโอ้ပို့ဖြစ်ပါတယ်ခရိုက်တာရှစ်လုံးမှာဘယ်နှလုံးထောင်နိုင်လဲဘယ်နှလုံးကြည့်လိုက်တယ်လေအလုံးတင်တယ်အမအဲ့လိုနဲ့ကန်ကောင်းပြီးတော့နိုင်သွားတယ်ပေါ့နော်နိုင်သွားပြီးတော့အမအယုတ်ကလေးလက်ဆောင်ရပါတယ်ကိုလေးရောက်ခင်းနေပြီးတော့ဓာတ်ပုံရိုက်ကြတယ်မိုးရရဲ့ဖိုတိုဆက်ရှင်လေးဖြစ်ပါတယ်ရှင်ဒီနေ့ကတော့ဂိမ်းလဲဆော့ရတဲ့အယုတ်လေးရတယ်ဆိုတော့မုံမုတ်တရားအရန်ကိုပျော်သွားပါပြီဒါတော့ချစ်ရတဲ့ညီမလေးနဲ့တမုံရိုက်တာဖြစ်ပါတယ်။ L ရဲ့ Luna ရဲ့နှစ်ယောက်လုံးကအရန်ကိုငယ်တဲ့ကျမရဲ့ညီမပစ္စည်းလေးဖြစ်ပါတယ်။ဒါတော့ကျမတို့တော့ရောင်ရဲ့ family တင်လေးတစ်ဖြတ်ပေါ့နော်ရက်တောင်လေးတွေနဲ့ fan လေးတွေနဲ့တွေ့ဆုံခြင်းဖြစ်ပါတယ်ဆိုတော့ capybara ရက်တောင်လေးတွေနဲ့အဲ့လိုရက်ခဏကြရပါ capybara အယုတ်ကလေးတွေကမျိုးစုံရှိတာအဲ့ထဲမှာမှဒီအယုတ်အကြီးကိုအရန်သဘောကျ easy easy နဲ့ဓာတ်ပုံရိုင်းရင်းနဲ့လိုချင်လားတိလားဆိုတော့ဒီနေ့မိုးရဲ့ vlog လေးကိုကြည့်ရင်းနဲ့အားလုံးပဲအပျော်ရီကူးဆက်မယ်လို့မျှော်လင့်ပါတယ်နောက်ထပ်မိုးရဲ့ vlog တွေမှာပြန်လည်ဆုံတွေ့ပါဦးမယ်ကြည့်ရှုပေးတဲ့ကျေးဇူးများတင်ပါတယ်တတား